အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြင်သစ်ချန်ပီယံ PSG အသင်းကတော့ Real Madrid ရဲ့လူငယ်တောင်ပံကစားမ Vinicius Junior ကိုခေါ်ယူဖို့ကြိုးပမ်းလာပြီဖြစ်ပါတယ်အသက်19နှစ်အရွယ်သားရှိသေးတဲ့ Vinicius Junior ကတော့ Real မှာခြေစွမ်းပြနေတဲ့ Brazil ကစားမတူဖြစ်ပြီး PSG ကနွေရာသီမှာအရခေါ်ယူဖို့ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ် PSG ဟာပြီးခဲ့တဲ့ရက်ပိုင်းတွင်က Crystal Palace ရဲ့တောင်ပံကစားမ Wilfried Zaha ကိုပေါင်80နဲ့ကမ်းလှမ်းခဲ့တယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြထားသလိုစပိန်သတင်းစာမာကာရဲ့ဖော်ပြချက်အရ Vinicius Junior ကိုလည်းခေါ်ယူဖို့စိတ်ဝင်စားနေကြောင်းသိရတာပါတခါ Tottenham Hotspur ရဲ့ကွင်းလက်ကစားမ Dele Alli ကတော့ပြီးခဲ့တဲ့ February လတုန်းကအာရှလူမျိုးတူကိုသူ့ရဲ့ Snapchat အတွင်းမှာလှောင်ပြောင်ခဲ့မှုကြောင့်ပွဲပယ်ပြစ်ဒဏ်ချမှတ်ခံရပြီဖြစ်ပါတယ် Dele Alli ဟာကိုဗစ်ရောဂါကိစ္စနဲ့ပတ်သက်ပြီးအာရှလူတူကို Snapchat မှာလှောင်ပြောင်ခဲ့မှုကြောင့် FA ကသူ့ကိုဒဏ်ငွေပေါင်9000နဲ့ပွဲပယ်တစ်ပွဲပြစ်ဒဏ်ချမှတ်ခဲ့တာပါဒါကြောင့် Dele Alli ဟာလာမယ့်တစ်ပတ် Tottenham Hotspur ရဲ့အဖွင့်ပွဲစဉ်ဖြစ်တဲ့ Manchester United နဲ့အရေးပါတဲ့ပွဲစဉ်ကိုလွဲချော်တော့မှာလည်းဖြစ်ပါတယ် Tottenham Hotspur အသင်းကတော့ Brazil ကစားမ Philippe Coutinho ကိုခေါ်ဖို့ဂျိုးပန်းမှုကပြန်လည်စတင်လာပြီဖြစ်ပါတယ် Newcastle အသင်းက Coutinho ကိုပေါင်80တန်းနဲ့ပြီးသက်ခေါ်နိုင်ဖို့ဆွေးနွေးမှုတွေပြုလုပ်တယ်လို့သတင်းတွေမှာဖော်ပြထားပေမဲ့ Spurs ဘက်ကသူ့ကိုငှားစာချုပ်နဲ့ခေါ်ယူဖို့ကမ်းလှမ်းခဲ့တာပါ Spurs ဟာတစ်ချိန်တည်းမှာပဲ Brazil Club Flamengo ရဲ့ကွင်းလက်ကစားမ Gerson ကိုခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုခဲ့ပါတယ် Chelsea အသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့23နှစ်အရွယ်ရှိတဲ့ကွင်းလက်ကစားမကိုတော့ Brazil Club ကယူရို43တန်းထိဈေးသတ်မှတ်ထားတာကြောင့် Tottenham Hotspur အနေနဲ့ကစားမကိုခေါ်ယူဖို့ငွေကြေးအင်အားမရှိတာကြောင့်ခေါ်ယူဖို့လက်လျှော့လိုက်ပြီးဖြစ်ကြောင်းအတည်ပြုခဲ့တာလည်းဖြစ်ပါတယ်တခါမကြမီရပိုင်းတွင်းမှာကစားတော့မဲ့မာယော့ကာနဲ့လာလီဂါပွဲစဉ်မှာတော့ဘာစီလိုနာရဲ့အသင်းကောင်းဆောင်မက်ဆီအပြင်တိုက်စစ်မှုလူးရစ်စွာနဲ့လည်းပြန်လည်ပါဝင်လိမ့်မယ်လို့နီးပြခီကေစတီယန်ကတီပြူပြောကြားခဲ့ပြီးဖြစ်ပါတယ်ခီကေစတီယန်ဟာအနက်စတိုဗယ်ဘာတဲ့နေရာမှာအစားထိုးဝင်ရောက်လာသူလည်းဖြစ်ပြီးဘာစီလိုနာနီးပြတက်တန်းတစ်လျှောက်ဆွာရက်စ်မက်ဆီနဲ့ဂရီးစ်မန်တို့၃ဦးကိုပထမဆုံးကြိမ်သုံးပြုခွင့်ရရှိတော့မှာလည်းဖြစ်ပါတယ်နိုင်ငံတကာအိုလံပစ်ကော်မတီ IOC ကတော့အားကစားသမားတွေဟာကစားပွဲတွေအတွင်းနိုင်ငံရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေမဲဆွယ်မှုတွေနဲ့လူမျိုးရေးနဲ့ပတ်သက်တာတွေကိုတားမြစ်ထားတယ်လို့ဆိုပါတယ်လက်တလောအတွင်းမှာတော့ဘောလုံးကွင်းအတွင်းမှာဘောလုံးသမားတွေအများစုကဒူးထောက်ပြီးတော့အမေရိကန်နိုင်ငံကလူမဲအာဖရိကန်အမျိုးသားကိုထောက်ခံကြောင်းပြုလုပ်နေမှုအပေါ်နိုင်ငံတကာအိုလံပစ်ကော်မတီကတော့အားကစားသမားတွေအနေနဲ့အလူပုံစံမျိုးပြုလုပ်ပါကလာမယ့်တိုကျိုအိုလံပစ်ပြိုင်ပွဲကိုဝင်ခွင့်ပိတ်ပင်မယ်လို့ဆိုခဲ့တာပါအားကစားပြိုင်ပွဲတွေမှာနိုင်ငံရေးတွေလူမျိုးရေးတွေကပါဝင်ပတ်သက်မှုမရှိကြောင်းပြိုင်ပွဲဝင်ကစားသမားတွေအားလုံးကိုသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့တိုက်စစ်မှုတူကိုခေါ်ယူဖို့ပြင်ဆင်လာပြီးမိုနာကိုရဲ့ပြင်သစ်တိုက်စစ်မှုဗန်ညာဒါကိုဆက်သွယ်လာပြီးဖြစ်ပါတယ်ပြီးခဲ့တဲ့ဆောင်းရာသီတုန်းကပြင်သစ်တိုက်စစ်မှုကို United ဘက်ကခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်ခဲ့ပေမဲ့မိုနာကိုကရောင်းချဖို့အစီအစဉ်မရှိတာကြောင့် United ကလက်လျှော့ခဲ့ရတာပါလက်ရှိမှာတော့မိုနာကိုအသင်းက Serie A တိုရီနိုရဲ့တိုက်စစ်မှုဘယ်လော့တီကိုခေါ်ယူဖို့ကြိုးပမ်းလာတာကြောင့်ဗန်ညာဒါကိုရောင်းထုတ်ဖို့စီစဉ်နေပြီးသူ့ကိုပေါင်တန်း80လောက်ရရှိပါကရောင်းချမယ်လို့ဆိုခဲ့တာပါ United အသင်းရဲ့အတောင်ရှိသူတွေကဗန်ညာဒါရဲ့ agent ဖြစ်သူနဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်ကဆွေးနွေးခဲ့တယ်လို့သတင်းတွေမှာဖော်ပြထားပေမဲ့သူ့ရဲ့တန်ကြေးပေါင်တန်း80ကိုတော့ပေးချေဖို့အလိုမရှိကြောင်းသိရတာပါမန်ချက်စတာယူနိုက်တက်ကတော့စတုတ်စီးတီးနဲ့ကစားမဲ့ခြေစမ်းပွဲပြတ်ပြေသွားခဲ့ပြီးနောက်ပရီးမီးယားလိပွဲစဉ်တွေပြန်မစခင်မှာပဲချန်ပီယံရှစ်ကဝက်စ်ဘရွန်းနဲ့တောက်ကြနေ့မှာခြေစမ်းပွဲ2ပွဲကပ်မယ်လို့ဆိုပါတယ်United အသင်းက West Brom နဲ့ပြောင်းလဲခြေစမ်းဖို့စီစဉ်ခဲ့တာဖြစ်ပြီးတောက်ကြနေ့မှာတဲ့2ပွဲစလုံးကပ်မယ်လို့ဆိုတာပါဘုံမောက်အသင်းရဲ့တောင်ပံကစားမ Ryan Fraser ကတော့ကလပ်အသင်းနဲ့ကာလာတိုတက်တန်းပါတိုးမှာမဟုတ်ပဲအသင်းကနေထွက်ခွာပြီလို့ကြေညာလိုက်ပြီးဖြစ်ပါတယ်ဘုံမောက်အသင်းကတော့အသင်းရဲ့ဂိုးသမားအာတာဘော်ရစ်အပါအဝင်ကစားသမား9ဦးကိုရာသီကုန်ထိရှိမဲ့တက်တန်းတိုးစာချုပ်တွေချုပ်ဆိုခဲ့ပေမဲ့ Ryan Fraser ကတော့သူ့အနေနဲ့တက်တန်းတိုးဖို့အလိုမရှိတော့ကြောင်းနဲ့ဘုံမောက်ကထွက်ခွာသွားပြီဖြစ်ကြောင်းကြေညာခဲ့သလို Arsenal Tottenham Hotspur နဲ့အခြား Premier League ကလပ်တွေကိုပြောင်းရွှေ့ဖို့ကြိုးပမ်းလာပြီလို့ဆိုတာပါChelsea ရဲ့တောင်ပံကစားမတွေဖြစ်ကြတဲ့ Willian နဲ့ Pedro တို့ကလည်းလက်ကျန်ရာစီပွဲစဉ်တွေကိုပါဝင်ကစားဖို့မသေးကြပဲဖြစ်လာပါတယ်။ဝါရင်တောင်ပံကစားမ2ဦးလုံးကစာချုပ်တက်တန်းကုန်ဆုံးပြီဖြစ်လို့ Chelsea ဘက်ကသူတို့2ဦးကိုကာလာတိုစာချုပ်ချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့ဆွေးနွေးမှုကအဆင်မပြေဖြစ်ခဲ့တာကြောင့်လက်ကျန်ပွဲစဉ်တွေမှာ Chelsea အနေနဲ့ Willian Pedro တို့2ဦးကိုသုံးနိုင်တော့မှာမဟုတ်တဲ့အနေအထားနဲ့ရင်ဆိုင်နေရတာပါ။ Chelsea ကတော့ကွင်းလေကစားမ N'Golo Kante ကိုရောင်းထုတ်နိုင်ပွဲရှိတာကြောင့်သူ့ရဲ့နေရာမှာအစားထိုးဖို့ဝက်ဆန်ရဲ့ကွင်းလက်ကစားမ Declan Rice ကိုခေါ်ယူနေတယ်လို့ဆိုပါတယ်
ခန်တီကတော့ပြီးခဲ့တဲ့ရက်ပိုင်းက Reading ကိုနိုင်ခဲ့တဲ့ခြေစမ်းပွဲမှာပါဝင်ကစားခဲ့တာဖြစ်ပေမဲ့သူ့ရဲ့အနာဂတ်ကမရေရာပဲဖြစ်နေတဲ့အချိန် Chelsea ဘက်က West Ham ရဲ့ England ကွင်းလယ်ကစားမ Rice ကိုပေါင်တန်း80လောက်နဲ့ခေါ်ယူဖို့ကြိုးပမ်းလာတာလည်းဖြစ်ပါတယ်။တခါ Arsenal အသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့ Atletico Madrid ရဲ့ကွင်းလယ်ကစားမ Thomas Partey ရဲ့ဖခင်ဖြစ်သူကသူ့ရဲ့သားဖြစ်သူကိုဝယ်ယူခြင်းနဲ့ကလပ်အသင်းတွေအနေနဲ့ရော်ဂျီစာချုပ်ပေါင်43ကိုပေးချေဖို့တိုက်တွန်းလိုက်ပြီဖြစ်ပါတယ်။ Thomas Partey ကိုတော့ Arsenal အပြင် PSG အသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့အချိန် Arsenal ဘက်ကတော့ပြောင်းရွှေ့ခြေပေါင်43သန်းကိုပေးချေဖို့ခက်ခဲနေချိန်အခုလိုတိုက်တွန်းခဲ့တာပါ။ကျွန်တော်သားအနေနဲ့ဘယ်အသင်းကိုပဲပြောင်းသူတို့ဘက်ကအားပေးဖို့အသင့်ပဲလို့ဆိုခဲ့တာပါ။ PSG ကတော့ Thomas Partey ရဲ့အနေအထားကိုစောင့်ကြည့်နေတာကြောင့် Arsenal အနေနဲ့ဂါနာကွင်းလယ်ကစားမကိုရဖို့ကဖိအားတွေများနေတာပါ။ Arsenal ရဲ့အဓိကကစားမတွေဖြစ်ကြတဲ့ Aubameyang, Lacazette နဲ့နောက်ခံလူ Bellerin တို့3ဦးကို Inter Milan ကခေါ်ယူခြင်းတယ်လို့ဆိုပါတယ်။ Inter Milan ရဲ့နီးပြခွန်တေကတော့ Arsenal ရဲ့အဓိကကစားမ3ဦးလုံးကိုလိုရှိနေတာဖြစ်ပြီးနွေရာသီမှာအရခေါ်ယူဖို့ကမ်းလှမ်းမှုပြုသွားမယ်လို့ဆိုခဲ့ပေမဲ့သင်းဘက်ကတော့ရောင်းထုတ်ပွဲမရှိကြောင်းဖော်ပြထားပါတယ်။ Manchester City သင်းကလည်း Real Madrid ကနေအငှားသွားကစားနေတဲ့ Borussia Dortmund ရဲ့ညာနောက်ခံလူ Hakimi ကိုလိုချင်တယ်လို့ဆိုပါတယ်။အသက်22နှစ်အရွယ်သာရှိသေးတဲ့ Monaco နောက်ခံလူကတော့ဒီနေ့ရာသီမှာခြေစွမ်းပြကစားနေသလို Bundesliga ကလပ်သင်းမှာဆက်ရှိဖို့လိုရှိနေတာပါ။ Borussia Dortmund ကတော့ရာသီကုန်မှာ Real ကိုပြန်ရတော့မဲ့သူ့ကိုယူရိုတန်း90လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Manchester City ဘက်ကလည်းယူရိုတန်း60လောက်ထိသုံးပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာပါ။ Man City ကတော့ Barcelona ရဲ့နောက်ခံလူ Nelsonစမေးတို့ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့အဆင်မပြေဖြစ်လာခဲ့ပြီးနောက်ဟာကီမီကိုပြောင်းလဲစိတ်ဝင်စားလာတာပါ။ Man City ဟာချိန်ထဲမှာပဲလီယွန်ရဲ့ကွင်းလယ်ကစားမ Aurier ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ဒီနေ့ရာသီကုန်မှာဥရောပချန်ပီယံလိနဲ့ယူရိုပါလိပြိုင်ပွဲကိုဝင်ခွင့်ရဖို့မသေးကြတော့တဲ့အနေထားကြောင့် Hossan Aurier ကို City ဘက်ကကြိုးပမ်းလာတာဖြစ်ပြီးပေါင်တန်း40လောက်နဲ့အရခေါ်ယူဖို့ပြင်ဆင်နေပြီးတင်းကောင်းဆောင် David Silva နေရာမှာအစားထိုးကျင်နေတာလည်းဖြစ်ပါတယ်။ Bayern Munich တင်းကတော့ Inter Milan ရဲ့ Croatia တောင်ပံကစားမ Ivan Perisic ကိုအပြီးသက်ခေါ်ယူဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။အသက်32နှစ်အရွယ်ရှိတဲ့ Perisic ကတော့ဒီနေ့ရာသီကမှ Bayern ကိုအငှားနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးခြေစွမ်းပြကစားနိုင်ခဲ့တာကြောင့် Bayern နီးပြ Hansi Flick ကယူရိုတန်း30နဲ့အပြီးသက်ဝယ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ လီဗာပူးကတော့လူငယ်ကစားမတွေကို Professional စာချုပ်ချုပ်ဆိုနေတာဖြစ်ပြီးအသက်18နှစ်အရွယ်ရှိတဲ့ဝေးလူငယ်ကစားမ Owen ဘက်ကလည်းအပါဝင်ဖြစ်လာတာပါ။လီဗာပူး U18 သင်းမှာပါဝင်ခဲ့တဲ့ Owen ဟာကလပ်အသင်းကိုတော့အသက်13နှစ်ကတည်းကရောက်ရှိလာခဲ့တာဖြစ်ပြီးလီဗာပူးဘက်ကသူ့ကို Professional စာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်။လီဗာပူးဟာပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းအဲ့ဒီရက်ကိုစာချုပ်ချုပ်ဆိုနိုင်ခဲ့တာကြောင့်တပတ်အတွင်းမှာပဲဆယ်ကျော်သက်လူငယ်ကစားမနှူးကို Professional စာချုပ်ချုပ်ဆိုပြီးကလပ်အသင်းအတွက်ရေရှည်ပလန်ကိုထားပြီးဖြစ်ပါတယ်။တခါလက်ဝိတ်ဘက်ကိုကြည့်ရရင်တော့ Heavyweight တန်းကနာမည်ကျော်ချန်ပီယံတွေဖြစ်ကြတဲ့ Tyson Fury နဲ့ Anthony Joshua တို့ကိုတော့မကြာမီအချိန်တွင်းကျင်းပဖို့ပွဲသွင်းသူတွေကစီစဉ်နေပြီဖြစ်ပါတယ်။ Heavyweight တန်းက WBC ချန်ပီယံ Tyson Fury နဲ့လက်ရှိ WBA, IBF နဲ့ WBO ချန်ပီယံ Anthony Joshua တို့ရဲ့တတပူပေါင်းစည်းပွဲကိုတော့လာမယ့်2021ခုနှစ်အတွင်းမှာကျင်းပသွားမှာဖြစ်ကြောင်းနဲ့သူတို့နှစ်ဦးရဲ့ပွဲက Britain လက်ဝိတ်သမိုင်းအတွက်ကြီးမားဆုံးပွဲဖြစ်မယ်လို့ Anthony Joshua ရဲ့ပွဲသွင်းသူ Eddie Hearn ကဆိုခဲ့တာပါ။သူတို့နှစ်ဦးရဲ့ပွဲကတော့အရှေ့အလယ်ပိုင်းက Saudi နိုင်ငံမှာကျင်းပဖို့ရထားပြီးအဲ့ဒီပွဲအတွက် Saudi နိုင်ငံကလက်ဝိတ်ထိုးခြင်းအနည်းဆုံးပေါင်တန်း60စီပေးမှာဖြစ်လို့ Anthony Joshua နဲ့ Tyson Fury တို့ဟာတတပူပေါင်းစည်းပွဲကနေစုစုပေါင်းစုချင်းငွေပေါင်တန်း100စီရရှိနိုင်ပွဲရှိနေတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ